တာလီဇော့ပါဒီကနေ့စက်တီမာလာ16ရက်နေ့နိုရီဇရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမမြန်နင်းခင်အားတင်ဆက်ပေးတော့ပါမယ်ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့တိုက်ပွဲဖြစ်ပွားတာမရှိတဲ့ဂွားမြူနေရကြေးရွာတရွာကိုလေကြောင်းကနေစစ်ကောင်စီကဘုံကျဲခဲ့တဲ့အတွက်အသက်80ကျော်အရွယ်အမျိုးသမီးတယောက်အပါအဝင်2ယောက်တေဆုံးခဲ့ပြီး9ယောက်တင်အားရရှိခဲ့တဲ့သတင်းစစ်တွေမှာဆက်လီသမား5ယောက်ကိုကုန်တင်ဆက်လီတစည်းနဲ့အတူစစ်ကောင်စီကဖမ်းဆီးခဲ့တဲ့တဲ့င်းနဲ့အေးအေးထိန်းချုပ်ထားတဲ့ရခိုင်ကားမျိုးနေတွေမှာခီးသွားလာရတာစစ်ကောင်စီလက်ထက်ကထက်ပိုပြီးလွတ်လပ်လာပြီးအစင်ပြေလျှောမွေလာတဲ့တဲ့င်းအပါအဝင်ထူးခြားတဲ့တဲ့င်းတွေကိုတင်ဆက်ပေးတော့ပါမယ်ရှင်ဝါမျိုးနေတောင်ဖက်ကပေါက်တူးကြီးရော့ကိုတိုက်ပွဲဖြစ်ပွားတာမရှိဘဲစစ်ကောင်စီကဂျက်ဖိုက်တာနဲ့ဘုံးလာကြေးခဲ့တဲ့အတွက်တဲ့ကြီးပိုင်းအမျိုးသမီးတယောက်ပါဝင်၂ယောက်တေဆုံးပြီး9ယောက်တန်ရာအပြင်းထန်ရရှိခဲ့တယ်လို့သတင်းရရှိပါရယ်ပေါတူးကြီးရော့ကိုစက်တီမာလာ16ရက်နေ့နီးလီပိုင်းအချိန်မှာစစ်ကောင်စီကဂျက်ဖိုက်တာတစ်စီးနဲ့ဘုံးလာကြေးခဲ့တာလို့နမေမဖော်လို့တဲ့ကြီးရော့သားတယောက်ကနရီစရာကိုပြောပါရယ်တိုက်ပွဲမရှိဘဲကြီးရော့ကိုဘုံးချတာကရေဝေရှက်ရှိရှိနဲ့လုတာဖြစ်ပြီးဘုံးချတဲ့နေရာမှာသွေးတွေအိုင်နေတာကိုမကြည့်ရဘူးလို့သူကဆက်ပြောပါရယ်တေဆုံးသူတွေကတော့အသက်82နှစ်အရွယ်အမျိုးသမီးတယောက်နဲ့32နှစ်အရွယ်အမျိုးသားတယောက်တို့ဖြစ်ပါတယ်။ဒဏ်ရာရရှိသူတွေရဲ့အထင်းမှာအသက်62နှစ်အရွယ်နဲ့65နှစ်အရွယ်အမျိုးသမီးနှစ်ယောက်15နှစ်နဲ့73နှစ်အရွယ်အမျိုးသမီးနှစ်ယောက်ပါဝင်ပြီးအသက်59နှစ်18နှစ်နဲ့73နှစ်အရွယ်အမျိုးသားတွေပါဝင်ကြပါတယ်။အဲ့ဒီကြေးရွာမှာတိုက်ပွဲဖြစ်ပွားတာလည်းမရှိဘဲအရတားတွေအေးချမ်းစွာနေထိုင်နေတာကိုဘုံးလာကြေးခဲ့တာကြောင့်လူသေးဆုံးထိခိုက်မှုတွေရှိခဲ့တဲ့အတွက်အရန်ယူကြုံမရဖြစ်မိတယ်လို့ဒေသခံတယောက်ကပြောပါရယ်စစ်တွေမျိုးအုံတပင်ရက်ကွက်အနာက GE စက္ကန်အနာမှာဆက်လီသမား9ယောက်ကိုကုန်တင်ဆက်လီတစည်းနဲ့အတူစစ်ကောင်စီရဲတပ်ကဖမ်းဆီးသွားခဲ့တယ်လို့ဒေသခံတွေကပြောပါရယ်စက်တီမာလာ16ရက်နေ့ည9နာရီကျော်အချိန်မှာဆယ်ရိုးကျရှောင်းကစစ်ကောင်စီနေပြည်ကနေလိုက်လံဖမ်းဆီးပြီးဆက်လီသမားတွေကိုလေရိုင်းနဲ့ခေါ်ဆောင်သွားခဲ့တယ်လို့သူတို့နဲ့နီးစပ်တဲ့ဒေသခံတယောက်ကပြောပါရယ်။ဒါအပြင်ဆက်လီဘော်ကပစ္စည်းတွေကိုလေအကုန်သိမ်းစီးသွားတယ်လို့သူကဆက်ပြောပါရယ်။အဲ့ဒီဆက်လီမှာတင်ဆောင်လာတဲ့ကုန်ပစ္စည်းတွေဟာလူသုံးကုန်နဲ့စားသောက်ကုန်တွေဖြစ်ကြပြီးပစ္စည်းတန်ဖိုးကတော့7သိန်း3000ဘူးလောက်ရှိတယ်လို့သိရပါရယ်။စစ်တွေကနေတခြားမြို့နယ်တွေစီကိုကုန်တွေပို့ဆောင်တာကိုစစ်ကောင်စီကတင်းတင်းကြပ်ကြပ်ပိတ်ပင်ပြီးနေကိုပစ္စည်းတွေပို့တယ်လို့မတင်ခါတဲ့ဆက်လီတွေကိုဖမ်းဆီးမှုတွေနဲ့ငွေညစ်တောင်းခံမှုတွေရှိနေတယ်လို့သိရပါဗျ။ဒီဖမ်းဆီးမှုနဲ့ပတ်သက်ပြီးအတည်ပြုချက်ရယူနိုင်ဖို့အတွက်ရခိုင်ပြည်နယ်စစ်ကောင်စီပြောခွင့်ရသူပြည်နယ်ဥပဒေရှုပ်ဦးလာသိန်းနဲ့စစ်တွေမြို့နယ်ရေစခန်းကိုဆက်သွေခဲ့ပေမဲ့ဖုံးလက်ခံဖြေဆိုတာမရှိခဲ့ပါဘူး။အေးအေးထိန်းချုပ်ထားတဲ့ရခိုင်လူမျိုးမြို့နယ်တွေကစစ်စည်းဂိတ်တွေမှာစစ်ကောင်စီလက်ထက်ကလိုငွေညစ်တာအာနာပြတာတွေမရှိတဲ့အပြင်တာဝန်ကျအာရခစစ်တီတွေရဲ့တလီတစားပြောဆိုဆက်ဆံမှုတွေကြောင့်ခီးသွွာလာရတာပိုလွတ်လပ်လာပြီးအစဉ်ပြေလျှောမွေလာတယ်လို့ပြည်သူတွေကနရင်စရာကိုပြောဆိုကြပါတယ်စစ်ကောင်စီအုပ်ချုပ်တဲ့အရှင်ကစစ်စည်းဂိတ်တွေမှာလက်နက်အားကိုနဲ့ပြည်သူတွေစီကငွေညစ်တာကားနဲ့ဆိုင်ကယ်တွေပေါ်ကလူတွေကိုလမ်းဆင်းလျှောက်ခိုင်းတာအာနာပြဖို့ကြတာတွေရှိခဲ့ပေမဲ့အာရခတပ်တော်ကထိန်းချုပ်လိုက်တဲ့အရှင်ကနေစပြီးတော့အဲ့ဒီလိုလုပ်ရက်တွေကင်းစင်တလောက်ဖြစ်သွားတဲ့အတွက်ခီးသွွာလာရတာပိုလွတ်လပ်လာတာဖြစ်တယ်လို့ခီးသွွာပြည်သူတယောက်ကပြောပါရယ်ရခိုင်လူမျိုးမျိုးနေတွေမှာဒေသလုံခြုံရေးအရာရှာထားတဲ့စစ်စည်းဂိတ်တွေမှာတာဝန်ကျနေတဲ့အာရခစစ်တွေတွေဟာခီးသွွာသူတွေအပါအဝင်ပြည်သူတွေအပေါ်မှာတလီတစားနဲ့ရှစ်ကြည်ရင်းနှီးနှွေးထွေးစွာပြောဆိုဆက်ဆံကြတယ်လို့ခီးသွွာပြည်သူတွေကပြောကြပါရယ်စစ်ကောင်စီထိန်းချုပ်ထားတဲ့အရှင်ကလို့အာနာဘဟုပြုမဆက်ဆံပေပြည်သူဘဟုပြုရှိကြည်ရင်းနှီးစွာပြောဆိုဆက်ဆံတာတွေကြောင့်လူမြောက်မျိုးနေတွေကိုတွာလာရတာလူလူလက်လက်ရှိပြီးအာရခစစ်တီတွေနဲ့ဆက်ဆံရတာကလေနှွေးထွေးပြီးလုံခြုံစိတ်ရှိတယ်လို့သူကဆက်ပြောပါရယ်လက်ရှိမှာတော့အေအေဟာရှင်းပြနေကပလဝမျိုးနေနဲ့ရခိုင်ပြည်အတွင်းကမရာဦးမင်းပြကြောက်တော်ပုံနှကျွန်းမြေပုံပေါတော်ရန်ပြေးရတိတောင်ဘူးတိတောင်နဲ့တန်တွေစားရဲစုစုပေါင်းမြို့နေ7မြို့နေကိုတင်ပိုက်ထားပြီးဖြစ်ပါတယ်အခုလို့တင်ပိုက်ပြီးတဲ့နောက်အဲ့ဒီမြို့နေတွေမှာ
မလို့အပေးစစ်ဆေးမှုတွေမရှိသလောက်နေသွားတယ်လို့အာနာပြဘူကြစိုးမှုတွေလည်းမရှိတော့ဘူးလို့ပြောကြပါရယ်ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးကြတာပါဆက်လက်ပြီးတော့ပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးတော့ပါမယ်ပြည်ရင်းသတင်းတပုတ်အနေနဲ့ကတော့လက်ရှိမြန်မာနိုင်ငံရဲ့အခြေအနေတွေကိုတရုတ်နိုင်ငံကဂျောင်းဝင်စစ်ဆက်ဖြေရှင်းပေးဖို့မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တပ်မတော် MNDAA ကမနေ့ကတောင်းဆိုလိုက်ပါရယ်ထုတ်ပြန်ချက်ထဲမှာ MNDAA အနေနဲ့စစ်မှန်တဲ့ကိုပိုင်အုပ်ချုပ်ခွင့်ရရှိရေးဆိုရယ်နိုင်ငံရေးရည်ရည်ချက်ကိုလုံးဝပြောင်းလဲမှာမဟုတ်သလိုနိုင်ငံတော်ကနေခွေးထွက်တာတွေနိုင်ငံတော်အာဏာကိုလုယူတာတွေနဲ့လူလက်ရေးရယူပြီးနိုင်ငံတော်အသစ်ထူထောင်တာတွေလုံးဝလုတ်သွားမှာမဟုတ်ဘူးလို့ဖော်ပြထားပါရယ်အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့နိုင်ငံရေးစီရေးအရာပူးပေါင်းတာတွေစစ်မြေပြင်ရှစ်ထွင်တာတွေမန္တလေးနဲ့တောင်ကြီးကိုထိုးစစ်ဆင်တိုက်ခိုက်တာတွေလုံးဝလှုပ်ဆောင်မှာမဟုတ်ဘူးလို့လည်းဖော်ပြထားပါရယ်ရှယ်ရှင်းအပြစ်ခတ်ရစီပြီးတရုတ်နိုင်ငံနဲ့ပူးပေါင်းကပဋိပက္ခတွေကိုနိုင်ငံရေးတွစ်ဆုံဆွေးနွေးရေးလမ်းစဉ်နဲ့ဖြေရှင်းသွားမယ်လို့ဆိုပါရယ်တစ်တုံညာနီခွန်စစ်စင်ရေးကာလမှာကိုကန်းတက်မတော် MNDAA ဟာရှမ်းပြည်နယ်မြောက်ပိုင်းကလာရှိုးမြို့နယ်အပါအဝင်တင်ဒီ၊လောက်ကိုင်း၊ကွမ်လုံ၊ဟိုပန်၊ရှင်းရွှေဟော၊မွန်ကို၊ကျူကုတ်ပန်ဆိုင်နဲ့ကုန်းချမ်းမြို့တွေကိုသိမ်းပိုက်နိုင်ခဲ့ပါသည်နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့လေဘနွန်မှာဆက်သွယ်ရေးအတွက်အသုံးပြုနေတဲ့ပေးကြားရေးပောက်ကွဲမှုကြောင့်ခလီငင်နေရောက်နဲ့ဟစ်ဘိုလာနေရောက်အပါအဝင်အနည်းဆုံးလူ12ယောက်သေဆုံးပြီးအီရန်တန်မတ်ကြီးအပါအဝင်လူပေါင်း 2,950 လောက်တင်ရာရရှိခဲ့ပါသည်ဆက်တွေ့ရမှာအသုံးပြုတဲ့ပေးကြတွေပောက်ကွဲပြီးတဲ့နောက်တည်ဆုံခဲ့ရတဲ့အထင်းမှာရှင်းနှစ်အရွေမိန်းကလေးတယောက်လေးပါဝင်ခဲ့ပြီးလူပေါင်းနေရာကျော်ဟာလေးစိုးရင်ရတဲ့အခြေအနေမှာရှိနေတယ်လို့ဆိုပါရယ်လူအများစုရဲ့မျက်နာလက်နက်ဝမ်းပိုက်တွေမှာဒဏ်ရာတွေရရှိခဲ့တယ်လို့လေဘနွန်ကျန်းမာရေးဝန်ကြီးဌာနကပြောကြားခဲ့ပါရယ်ပေးကြပောက်ကွဲမှုကြောင့်ဒဏ်ရာရရှိခဲ့တဲ့သူတွေအထင်းမှာလေဘနွန်နိုင်ငံဆိုင်ရာအီရန်တန်မတ်ကြီးလေးပါဝင်ခဲ့တယ်လို့အီရန်သတင်းအေဂျင်စီတွေကဖော်ပြပါရယ်ဒီပေကြတွေပောက်ကွဲမှုကိုအစ္စရေးတို့အပေါ်ပြစ်တင်နေကြပေမဲ့ပေကြတွေပောက်ကွဲမှုနဲ့ပတ်သက်ပြီးအစ္စရေးစစ်တပ်ကတော့တစုံတရာမက်ချက်ပြုပြောဆိုတာမရှိဘူးလို့သိရပါဗျ။အခုလိုပေကြတွေပောက်ကွဲမှုဟာအစ္စရေးဟာမက်စ်တိုက်ခိုက်မှုစတင်ခဲ့တဲ့အောက်တိုဘာလ9ရက်နေ့ကနေစပြီးအခုချိန်အတွင်းမှာပထမဆုံးကြုံတွေ့ခဲ့ရတဲ့အကြီးမားဆုံးလုံခြုံရေးချိုးဖောက်ခံရမှုဖြစ်တယ်လို့နမည်မဖော်လိုတဲ့ဟစ်ဘိုလာအရာရှိတယောက်ကပြောကြားခဲ့ပါရဲ့ရှင်။နရင်းစရာသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးတော့မှာဖြစ်ပါရယ်။ကျမတို့နရင်းစရာကထုတ်လွှင့်တဲ့သတင်းတွေကို www.narinzara.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါရယ်။နရင်းစရာရုပ်သံကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါရယ်။အားလုံးကျန်းမာရှင်လန်းကြပါစေရှင်။